လုံနေတပ်ဖွဲ့အပါဝင်အဖွဲ့အစည်းတချို့ဖြတ်သိမ်းပေးဖို့လွှတ်တော်မှာအစိုးတရကိုတင်သွင်းလိုက်ပြီလို့သိရပါတယ်။ဦးရန်ဖုံမြတ်ကသတင်းပေးဖို့ထားပါတယ်ရှင်။ ခေတ်ပြည်မက်ဆန္ဒနယ်မြေအမှတ်တကကိုယ်စားလှယ်ဒေါက်တာအေးမောင်တင်သွင်းခဲ့တဲ့လုံတိုင်းရဲတပ်ဖွဲ့တွေအပါအဝင်ခေတ်စနစ်နဲ့မညီတော့တဲ့အဖွဲ့တချို့ဝန်ကြီးဌာနတချို့ဖြတ်သိမ်းဖို့နဲ့ချုပ်မှုချဲဖို့နဲ့အသစ်ဖွဲ့စည်းဖို့လိုအပ်ရင်လည်းဖွဲ့စည်းဖို့စတဲ့အချက်တွေပါဝင်တဲ့အဆိုကိုကိုယ်စားလှယ်6ဦးကဆွေးနွေးပြီးတော့ဒီကနေ့မတ်လ14ရက်နေ့မှာကျင်းပနေတဲ့အ
ဒီဖို့အတွက်ဒီဖွေးထားခဲ့တယ်ဆိုရင်ဒီရမန်းချက်ဟာဒီလက်ရှိမှာမလိုအပ်တော့ဘူးပေါ့နော်ခုမှာဟိုနိုင်ရွေးချယ်လက်ကျင်းဖွေးတဲ့အတက်ကတော့ဒီနှစ်ခုရှိတယ်ကိုဝန်ထမ်းတက်တော့အထူးမှန်တင်လာလို့ဟာမျိုးဟိုပေးပေးနေတဲ့နိုင်ငံတော်ရဲ့ပတ်စံလေးတွေကတို့ကုန်ပါတယ်ဒါတွေကဒီကနာလို့ ကိုယ်တော်ချင်းကုန်ခံပြီးပေးတာမျိုးတွေဟာဒီဖြစ်ဒီချင်းနေမှာဆိုရှယ်လက်ကေမို့တော့ဘူးလာရကနဝတာခေပုဂ္ဂိုလ်ကျွန်တော်တို့သွားတဲ့ဒီမိုကရေစီလမ်းကြောင်းပဲလိုအပ်ရလားဆိုတော့ဆိုရောက်ပြီးအောင်ပါအဲ့ဒီတဘောပါခင်နဲ့ညီတောင်လဲဖွဲ့စည်းဖို့လိုအပ်နေတဲ့ဝန်ကြီးဌာနတွေထဲမှာပြန်ကြားရေးစိုက်ပျိုးရေးနဲ့တမဝိုင်မှာစတဲ့ဝန်ကြီးဌာနတွေလည်းပါဝင်တယ်လို့အဲ့ဒီအဆိ
time be a Josie Wadra Sheshure, a sore ten twenty jabimele, and I had Jacka Badine, Tamroda, Ludo Gudle, and Yazu Lamutare, Ludore Maro, dear Suri Maomi Murile, and Yabiasin Eva. ဒီပုဂ္ဂိုလ်ရဲ့အကျိုးဆွေးတဲ့ပုဂ္ဂိုလ်တွေကအဲ့လိုသွားမယ်လမ်းကြောင်းကိုပိတ်ဆို့တာရှိတယ်အဲ့တော့ကျွန်တော်တို့ကိုပိတ်ဆို့ခြင်းခုနလိုဖွင့်ပေးခြင်းဆိုတာမျိုးကအစိုးတစ်ခုရဲ့အောင်ခြင်းမအောင်ခြင်းပုံမှာဒီပါတယ်အဲ့တော့ဒီလွတ်တော်မှာရှိတဲ့ဒီပုဂ္ဂိုလ်ရဲ့သဘောထားတွေနော်သူတို့သွားခြင်းတဲ့လမ်းကြောင်းကိုရှေ့သွားလာနောက်ကိုဆုံနေသလားဆိုတာကိုလူလူကလည်းသိ
ဒီဆိုကိုလွတ်တော်ဥက္ကဋ္ဌကတန်ရှင်းကောင်းမွန်တဲ့အစိုးရဖြစ်ဖို့အတွက်အဂရိလိုက်စားမှုတွေကိုအရေးယူနိုင်ဖို့လွတ်လပ်ပြီးအများယုံကြည်ရတဲ့အမျိုးသားအဆင့်အဂရိလိုက်စားမှုဒါမီကော်မရှင်တည်းရဲ့ဖွဲ့စည်းရေးအစိုးကိုတင်သွင်းထားပါတယ်ဒီဆိုကိုလွတ်တော်ဥက္ကဋ္ဌကတန်ရှင်းကောင်းမွန်သောအစိုးရဖြစ်ဖို့အတွက်အဂရိလိုက်စားမှုတွေကိုအရေးယူနိုင်ဖို့အဂရိလိုက်စားမှုဒါမီဥပဒေတွေက